ลุดเดสราวบลูมีนจาเลยพี่ป้าก็ฮีลินลุดเดสราวมีมาลูบลูพี่ว่ามันติดแต่แม่ฮีลินพี่เดสูเรยากูน่าเล่เลยจบพี่แค่พี่ตัวไปอธิการอ่ะใส่ป้ายใส่ยาเจ้าอย่างไรปะเนาะที่มันจะ help ในปัตตานีเนาะพี่เฮเร่ลาบายมาคันซาอะไร rock พี่ป้าลงอ่ะ rock bottom ยาวตัวอะไรปะdepression เนี่ยวินเนี่ย anxiety level ยังมีเนี่ย relationship ไปใส่ยา friendship ไปใส่ยาที่ alone เนี่ยปัตตานี relationship ซาซาเอะก็ลงเอาสองทุ่งจ้าตัวพี่อ่ะชูแต่เอาเส้นนี้ก็ลงปิดตัวเลยแต่ขั้นแรกลูกเชนลูเรียอารมณ์อยู่ rock bottom ยาวได้คำอยู่มาถ้ามาโมลูเชนกูเคยยินสายอะไรปิดตานานเลยด้วยลูเชนအဲ့ဒီပြဿနာကိုမခံစားခြင်းဘူးအဲ့ပြဿနာကပေးတဲ့စိတ်ပိုင်းဆိုင်ရာဝေဒနာတွေအကုန်လုံးကိုမလိုချင်ဘူးဆိုပြီးတော့တခုခုကိုအများဆုံး move on လုပ်တယ်အရန် jump လုပ်သွားတာမျိုးတွေဖြစ်ကြတယ်ပြောပါလေအဲ့ဒီလိုမျိုးပေါ့နော်လိုချင်ခဲ့တယ်ပြောပြရလို့ရှင်ပြီးခဲ့တဲ့လတွေတုန်းကပြောပါ healing လုပ်ဖို့လိုတဲ့အကြောင်းအရာတွေဖြစ်လာတယ်အဲ့တော့ဆိုလို့ရှင်စိတ်ပဲလူရဲ့စိတ်ကအရန်ထူးဆန်းတယ်ဘလို့မှဖြေရှင်းလို့မရဘူးစဉ်းစားလို့မရဘူးကျွန်မအဲ့တော့ကအရန်မွန်းကျက်တယ်နေလို့မကောင်းညဉ့်ညဆိုလို့ရှိရင်အိမ်မဆိုးတွေမတ်တယ်လန့်နိုးတယ်ပြန်အိပ်လို့မရဘူးမမြင်ချင်တဲ့အကြောင်းအရာတွေကိုမြင်ခဲ့ပြီးတော့မျက်လုံးထဲမှာအတန်တန်ပြန်မြင်အောင်နေမျက်လုံးမိတ်ထားရင်လည်းမြင်အောင်နေမျက်လုံးဖွင့်ထားရင်လည်းမြင်အောင်နေတယ်သွေးသံတရေရဲ့အကြောင်းအရာတွေနာကျင်ရတဲ့အကြောင်းအရာတွေဟိုချုံပွဲချပြီးငိုချင်တဲ့အကြောင်းအရာတွေဒူးတွေတုံနေတဲ့အကြောင်းအရာတွေအကုန်လုံးပြန်မြင်အောင်နလာလောက်စတိုက်ကျွန်မအဲ့လိုမျိုးခံစားနေရတယ်။ကျွန်မအဲ့ဒီနာကျင်ခံစားမှုတွေနဲ့ဝေဒနာတွေကိုကြော်ဖြတ်ချင်တယ်။အဲ့တော့ကျွန်မ move on လုပ်ချင်တယ်။အရှမ်း move on လုပ်ချင်တယ်။မေ့ပျောက်ပစ်ချင်တယ်။ဒါပေမဲ့ဘလို့မှမလွယ်ခဲ့ဘူး။ဘလို့မှမလွယ်ခဲ့ဘူး။ကျွန်မစူးစမ်းပြီးတော့အချို့အကြောင်းအရာတွေဆိုလို့ရှိရင်အမြန်ဆုံးမေ့ပျောက်အောင်လို့ဆိုပြီးတော့နောက်တနေရာကိုခုန်ကူးချင်တယ်။ဒီဥစ္စာကိုငါမေ့ပစ်မယ်ဆိုပြီးတော့ခုန်ကူးဖို့စူးစမ်းတယ်။တကယ်တမ်းပြောရရင်အဲ့လိုမျိုးခုန်ကူးတာကကိုယ့်ရဲ့အနာကိုမကျက်ဖဲနဲ့နောက်ထပ်အနာတရားရအောင်လုပ်တယ်လို့ပဲကျွန်မခံစားရတယ်။ဥပမာပြောရလို့ရှင်ကျွန်မတို့ကအကြောင်းအရာတစ်ခုကြောင့် trauma ဖြစ်သွားပြီးကိုယ့်ရဲ့ဘဝမှာစိတ်ဒဏ်ရာလေးရသွားတယ်ဆိုလို့ရှင်အဲ့စိတ်ဒဏ်ရာကိုလုံးဝ completely heal ဖြစ်သွားပြီးတော့လုံးဝအဲ့စိတ်ဒဏ်ရာကကိုယ့်ကိုအခြားအကြောင်းအရာလေးတွေတွေးလိုက်တာမျိုး Facebook ပေါ်က post လေးတစ်ခုတွေးလိုက်တာမျိုး Instagram မှာပုံလေးတစ်ပုံတွေးလိုက်တာက trigger မဖြစ်သွားဘူးဆိုလို့ရှင်ตากูอ่ะ completely heal ဖြစ်သွားတယ်ပေါ့เนาะကျမဆိုရင်အရန် trigger ဖြစ်တယ်ကျမချိုးချောင်းရတယ်ဆိုလို့ရှင်စာလေးတစ်ချောင်းဖတ်လိုက်တာ ਨੇ ကိုယ့်ရဲ့ဒဏ်ရာတွေအကုန်လုံးကပြန်ပြီးတစက်စက်ဖြစ်လာတာအုံနောက်ထဲရောရင်ပတ်ထဲရောဟိုတခါလေကြောက်ဥကလီစာတွေကဗာနာကျင်တာမျိုးတွေဖြစ်တယ်အဲ့တော့ကျမတို့ကဘာလို့ဖြစ်လဲဆိုလို့ရှင်ထွက်ပြေးခြင်း ਨੇ အဲ့တော့အရင်တော့ကနာကျင်ခဲ့ရတဲ့ relationship ကအကြောင်းအရာတွေမေ့ချင်လို့နောက်ထပ် relationship ကိုခုန်ကူးလိုက်တာမျိုးနောက်ထပ်တစ်ခုကိုအမြန်ရှာနေတာမျိုးဘာဖြစ်လို့လဲဆိုတော့ကိုကနာကျင်ရတဲ့အကြောင်းအရာထပ်တလဲလဲမခံစားနိုင်ဘူးလေဒါပေမဲ့အဲ့ဒါအယမ်းမားတယ်လို့ကျွန်မခံစားရတယ်ကျွန်တော်ကိုပေးနိုင်တာအချိန်ပဲပြီးတော့ကိုတကယ်တမ်း completely heal ဖြစ်သွားအောင်လုပ်နိုင်တာလေကိုရဲ့စိတ်ကပဲလုပ်နိုင်တာဘသူ့ကိုမှအကူလို့မရသလိုဘသူကမှကိုမဟုတ်တဲ့အတွက်ကြောင့်ကိုဘလို့ခံစားရလဲဆိုတော့ဘသူကမသိကျမက derealization ဖြစ်သွားတဲ့အချိန်မှာကျမကိုကျမအချိန်ပေးတယ်ကျမနာကျင်ရတာတွေကိုမေ့ဖြစ်ဖို့ကြိုးစားတာထက်ကျမနာကျင်ပြီဆိုလို့ရှိရင်ငိုတယ်ကျမနာကျင်ပြီဆိုလို့ရှိရင်ရေချိုးလိုက်တယ်ကျမနာကျင်ပြီဆိုလို့ရှိရင်တစ်ခါကျရင်အေးနေတဲ့တမန်တလင်းပေါ်မှာပိုးလို့ပလက်လန်ပြီးတော့ဟိုတော့အိတ်နေလိုက်တယ်ဖလဲနေလိုက်တယ်အောင်ငူပလိုက်တယ်စာရီပါရီချရေးလိုက်တယ်ဘာဖြစ်တော့တကယ်တမ်း heal ဖြစ်ဖို့က deal လုပ်ဖို့ပဲ heal ဖြစ်ဖို့ deal လုပ်ဖို့လိုတယ်တကယ်ပါဟိုထွက်ပြေးနေလို့ရှင်အနာဟောင်းကမကျက်ဖဲနဲ့နောက်တနေရာကိုအမြန်ဆုံးခုန်ကူးလိုက်တာလည်းအနာကိုထပ်ပြီးကြီးသွားစေတယ်လို့ကျွန်မခံစားရတယ်အဲ့တော့အားလုံးကိုဖြူပါကပြောချင်တာ rush မဖြစ်ပါနဲ့ဘယ်ရာပဲဖြစ်ဖြစ်ကိုအချိန်ပေးပါအချို့လူတွေအတွက်ကအချိန်တော်တော်လေးနဲ့ heal လုပ်နိုင်တဲ့သူတွေရှိတယ်။အချို့ကြတော့အချိန်အများကြီးလိုအပ်တယ်။ support တွေအများကြီးလိုအပ်တယ်ဆိုတာသိတယ်။ဒါပေမဲ့ဒီချိန်ကာလမှာကိုချစ်ဖို့ပဲအဓိကကြပါတယ်။နောက်တစ်ခုကကြတော့ကိုအချိန်ပေးဖို့ပဲအဓိကကြတယ်။
อนาคตผมจะมาสวาจังเลยใช่ไหมช่วยอะไรอันนี้บล็อกโอ้กูไม่มีเอากูบอกกูคาราโอเกะพี่ปุ๊กรู้อะไรที่การโซเชียลมีเดียจังโซเชียลมีเดียประมาณนี้ยังยังทริกเกอร์พี่เด้ช่วยจังอะไรอ่ะงาบาลูมากูยินไหนน่าเลยถ้ามามองงาบาลูมาจอพี่ไหนน่าเลยสุดแล้วฟีลนี่กูถ้าแต่เล่เล่รำไม่พี่นี่เลยตัวจังกูน่าเล่าว่ามันจะโดนนะพี่แต่ละวิสุลเชงกูบอกกูสวยความมีแต่ลูกขันซ่าเลยไอ้เราจะมารู้ว่ากูกูกู a long time รู้อะไรกูเย่ทายาเรกูกูตัดที่ยาลาวิสโลเชนไม่เปียพูดแท้ยังใส่เปียพูดยี่จีเรลูเปียจะมาเลยไอ้เรากูกูกูเชิงเปียบ้านาทุกคนจะรอใช้ยาเรกองลงวันในวิโร break you บ้ากูสิบยังตัวบุสิบยังเล่เล่พี่อังสูวิโรเลือดเจ้ายาเรกที่เชิงมาสูมันบุช้าบาลีไหมไอ้เราทีเกินกูกูสิบตีเนียงเล่าไหนเนี่ยเจ้าอยากจะพูดช้าบ้า a long time งู enjoy พี่อังนี่บ้าน่าจะกูว่ารอเชิงปีบ้าเชิงปีจริงอ่ะพี่ completely heal พี่ตัวแม่พี่ว่าเราหน้าไปยินสายแม่เจ้าอยากเรียกกองลงงูไอ้สิบตีเนียงจวนเนี่ยยินสายในแม่ลูกเทมาร์เลย